ရှင်ကျမကတော့ DS မြန်မာ Company Limited တွင် Party Technician ဖြစ်တာဝန်ထမ်းဆောင်နေတဲ့ဒေါက်တာအေးတက်မုံပဲဖြစ်ပါတယ်။ဒီနေ့မှာတော့ကြက်မတန်းနေရဲ့ခန္ဓာကိုယ်ကြီးထွန်းဖွံ့ဖြိုးမှုပုံစံအစ်စ်များအကြောင်းကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ဦးကျမတွေရဲ့ကြီးထွန်းဖွံ့ဖြိုးမှုပုံစံကိုကာလအလိုက်ပိုင်းခြားထားပါတယ်။တရက်သားကနေ၃ပတ်သားအထိကိုအစပြုကာလ၄ပတ်ကနေ၁၀ပတ်သားအထိကိုကြီးထွားကာလ၁၇ပတ်ကနေ၁၉ပတ်သားအထိကိုဖွံ့ဖြိုးကာလ၁၈ပတ်ကနေအပတ်၃၀သားအထိကိုကူးပြောင်းကာလအပတ်၃၀ကနေအပတ်၆၀သားအထိကိုဥနှုံးမြင့်ကာလအပတ်၅၀ကနေအပတ်၁၀၀သားကိုဥနှောင်းကာလဆိုပြီးတော့မှကာလအလိုက်ပိုင်းခြားထားပါတယ်အစပြုကာလဒီကာလမှာဆိုလို့ရှိရင်တော့ခုခံအားစနစ်နဲ့အစာအိမ်နဲ့ဥလမ်းကြောင်းစနစ်ကအဓိကဖွံ့ဖြိုးပါတယ်ကြည့်ထွားကာလဒီကာလမှာဆိုလို့ရှင်တော့ကိုရင်းအင်္ဂါတွေကတော့ဆက်လက်ဖွံ့ဖြိုးနေစေဖြစ်ပါတယ်ဒီကာလမှာအယိုးနဲ့ကြက်သားတွေကဖွံ့ဖြိုးတဲ့အတွက်ကြောင့်မလို့ကြည့်ထွားမှုတော့အမြင့်ဆုံးကာလတစ်ခုလည်းဖြစ်ပါတယ်အမွေးအတောင်တွေကဆိုလို့ရှင်လည်းစတင်ဖွံ့ဖြိုးနေပြီဖြစ်ပါတယ်ဖွံ့ဖြိုးကာလဒီကာလမှာဆိုလို့ရှင်လည်းခန္ဓာကိုယ်တွေကဆက်လက်ကြည့်ထွားဖွံ့ဖြိုးနေစေပဲဖြစ်ပါတယ်ဆက်နပ်ပတ်ကနေပြီးတော့မှအပတ်30ကျောင်းအတွင်းမှာဆိုလို့ရှိရင်တော့မြို့ပွားအင်္ဂါတွေကဖွင့်ပြိုးပါတယ်။ဆက်သုံးပတ်သားမှာဆိုလို့ရှိရင်တော့အယိုးရဲ့65ရာခိုင်နှုန်းကဖွင့်ပြိုးပြီးဖြစ်ပါတယ်။ဆက်ခုနှစ်ပတ်ရောက်တယ်ဆိုလို့ရှိရင်တော့ကျမတို့ကအာကျက်မတန်းခြံနေပြီးတော့မှကျက်ကြီးခြံဘောနော်ရွှေ့ပြောင်းကြပြီးဘောနော်ဒီမှာဆိုလို့ရှိရင်လည်းပင်ပန်းတဲ့ဒဏ်အောင်တတိပြုရန်လိုအပ်ပါတယ်။ကျမတန်းဆိုပြောလိုက်ပြီဆိုတာနဲ့ကျမတို့အဓိကတတိထားမယ့်အချက်က၅ပတ်သားကိုယ်လေးချိန်နဲ့၁၆ပတ်သားအရွယ်ညီနှုံးပဲဖြစ်ပါတယ်၅ပတ်သားကိုယ်လေးချိန်က350 gram ခန့်ရှိနေရပြီးတော့မှ၁၆ပတ်သားအရွယ်ညီနှုံးကတော့အနည်းဆုံး80ရာခိုင်နှုန်းရှိကိုရှိနေရမှာဖြစ်ပါတယ်ဒုမတာထုံလုံးမှုနှုံးကောင်းမွန်တဲ့ဦးကျမခေါင်းတစ်ကောင်ကိုရရှိမှာဖြစ်ပါတယ်ကူပြောင်းကာလဒီကာလမှာဆိုလို့ရှိရင်တော့စတက်များဆုံးကာလတစ်ခုလည်းဖြစ်ပါတယ်ခန္ဓာကိုယ်ကလည်းကြီးထွားဖြစ်ပျော်နေစေပဲဖြစ်ပါတယ်။ဒီကာလမှာဆိုလို့ရှိရင်တော့ဟော်မုန်းပြောင်းလဲတာတွေ၊ဥစဥတာတွေ၊အသေးရဲ့လုပ်ငန်းတာဝန်တွေပြောင်းလဲတာတွေ၊ကယ်စီယမ်တွေကိုပေါ့နော်အရန်တွေနဲ့တိုးလောင်သိမ်းဆည်းတာတွေအဲ့ဒါတွေကိုစတင်လုပ်ဆောင်ပါတယ်။အကြောင်းကိုအဓိကအားဖြင့်ဥစဥဝီဖြစ်တဲ့အတွက်ကြောင့်မို့ဖြင်းစိတ်ဆဲပြဿနာတွေအသေးကျန်းမာရေးတွေကိုပေါ့နော်ကျမတို့ဒီဟာတတိထားပြည့်ရန်အတွက်လိုအပ်ပါတယ်။အပတ်30ရောက်ပြီဆိုလို့ရှိရင်တော့အရွယ်ရောက်တဲ့ဥကျန်းမာကိုရရှိပြီးဖြစ်ပါတယ်။အမွေးအတောင်ဖွံ့ဖြိုးမှုတွေဒီမှာဆိုလို့ရှိရင်တော့အမွေးအတောင်ကတစ်ချိန်အပြည့်နဲ့သုံးချိန်အနည်းငယ်လဲလဲပါတယ်။တစ်ဘက်ကနေ6ဘက်အတွင်းမှာဆိုလို့ရှိရင်တော့အပြည့်အဝတစ်ချိန်လဲလဲပါတယ်။ခုနှစ်ဘက်ကနေ9ဘက်အတွင်းမှာပထမချိန်အနည်းငယ်12ဘက်ကနေ16ဘက်အတွင်းမှာဒုတိယချိန်အနည်းငယ်နဲ့20အဖက်20ရာနေပေါ့နော်24ဘက်အတွင်းမှာဆိုလို့ရှိရင်တတိယချိန်အနည်းငယ်လဲလဲပါတယ်။24ဘက်ပြည့်ပြီဆိုလို့ရှိရင်တော့အမွေးအတောင်ဆုံးတဲ့ဦးကျမတကောင်ကိုရရှိပြီးဖြစ်ပါတယ်။ကိုယ်လေးချိန်နဲ့ဖွံ့ဖြိုးမှုတွေဒီကိုယ်လေးချိန်နဲ့ဖွံ့ဖြိုးမှုတွေခါကြတော့အဓိကအားဖြင့်ကျမတို့ကရင်အုပ်ကြွက်သားရဲ့ဆန့်နှုံးနေနဲ့တိုင်းတာပါတယ်ရင်အုပ်ကြွက်သားဆန့်နှုံးကိုကျမတို့၄ခုသတ်မှတ်ထားပါတယ်တုံညာ1 2 3ဆိုပြီးတော့မှ၄ခုသတ်မှတ်ထားပါတယ်ငါးဘက်သားနေပြီးတော့ဆက်နက်ဘက်သားရွယ်မှာဆိုလို့ရှိရင်တော့ဆန့်နှုံး1 2 2အတွင်းမှာရှိနေရပါမယ်ဆက်နက်ဘက်သားနေ18ဘက်သားအတွင်းမှာဆိုလို့ရှိရင်တော့ဆန့်နှုံး1မှာရှိကိုရှိနေရမှာဖြစ်ပါတယ်18ဘက်သားအားနေပြီးတော့မှကျမတို့ဒီဘက်32ပတ်သားထိဆိုလို့ရှိရင်တော့ဆန်နှုံး1နဲ့3ချားမှရှိနေရပြီးတော့မှ32ပတ်သားနောက်ပိုင်းဆိုလို့ရှိရင်တော့ကျမတို့ဆန်နှုံး3တွဲမှရှိဖို့ရှိနေအောင်မှဖြစ်ပါတယ်ဒါတော့ခဏနဲ့ကျမပြောခဲ့တဲ့ခန္ဓာကိုယ်ကြီးထွားဖွံ့ဖြိုးမှုပုံစံအစစ်အစင်ကိုဇယားကွက်လေးနဲ့ဖော်ပြထားတာဖြစ်ပါတယ်ဒါဒီဇရာကွက်လေးကြီးလိုက်မယ်ဆိုလို့ရှိရင်တော့နားလည်ရလွယ်တယ်ပေါ့နော်အားလုံးကျေးဇူးတင်ရှိပါတယ်ရှင်